Mima platform pritaji alopen mingla ba mima platform pritaji twat aku tin set pe chin ne nangan daga tadin a chang ya ga paung 1900 le chain ne gaba awa song tu phit la chin lo ni sin calorie 1000 jaw sat taw khe de a myo tami chang ko tin set pe ba me American Texas Pine ga atat 29 ni ywe Monica Riley ha ta chain nong ga myon chi nai la aw ko le chain 50 stone paung 900 ne gaba awa song a myo tami phit la bo shao lan khe bu de lo ti ya ba de ဒီ အတွက် ကြောင့် လဲ relay ဟာ တရက်ကို calorie 3500 ပမာဏ ရှိ တယ် mix shake တွေကို တောက် သုံး ဖို့ သူမ ရဲ့ ခင်မွန် လောင်က သူမ ရဲ့ ပါဇက် မှာ ကတော့ နဲ့ တေး ပေးပြီး လောင်က တိုက် ခဲ့ ရတဲ့ အထိ ပါပဲ ပိုပြီး ကြီးလာ တိုင်း ပိုပြီး sexy ကြရဲ လို့ ကျွန်မ ခံစား ရတယ် ပြော့ တွဲ ပြီး ကြီးမား တဲ့ ဘိုက်သား ကြီး တွေကို ကြိုက် တယ် ဒါကြောင့် အစား အသောက် တွေက ပဲ ကျွန်မ ကို ပြောင်း လဲ ပေး နိုင် တယ် နေ့စဉ် calorie 8000 ကနေ 1000 ကျား စား တောက် တယ် ကျွန်မ ရဲ့ ပန်းနိုင်က အပေါင်း 1000 အထိ ပါ လုံးဝကိုမလှုပ်ရှားနိုင်တဲ့အထိပါပဲ။ဘီအမတယောက်လိုပဲနေရတယ်။ကျမခင်မောင်လောင်စစ်ကကျမလက်ထဲအစာအသောက်တွေအဆက်မပြတ်ကမ်းလှမ်းနေတာကိုသူလဲကြိုက်တယ်။စိတ်လဲလှုပ်ရှားပါတယ်လို့ရီလေးကရှင်းပြခဲ့ပါတယ်။ရီလေးနဲ့လက်တွဲပေါ်တော့နှစ်ဦးသားဟာမလှုပ်မရှားနိုင်တဲ့အထိဖြစ်အောင်ကြိုးပမ်းမှုနဲ့အစာအသောက်တွေပမာဏများစွာစားတောက်ချင်တာနဲ့တရက်မှာကယ်လိုရီ 1000 ကျော်အထိကိုရောက်သွားခဲ့တယ်လို့သစန်းသတင်းရဲ့ရေးသားဖော်ပြချက်အရသိရပါတယ်။ကိုယ်လေးချိန်များပြားလွန်ပြီးအိမ်ယာမှကြီးမားတဲ့ခန္ဓာကိုယ်ကြီးကြောင့်အိမ်ယာတွေကနေမထနိုင်မလှုပ်မရှက်ဖြစ်ရတဲ့ရီလေးမှာမိသားစုတစ်ခုထူထောင်ဖို့နောက်ထပ်အိမ်မက်တစ်ခုကလည်းရှိခဲ့ပါတယ်။ သို့တော်လည်းပဲအဝလွန်ခြင်းနဲ့မျိုးမပွားနိုင်ခြင်းတွေကိုဖြစ်စေတဲ့ဟော်မုန်းချုပ်ရွေးမှုတွေရှိနေတာကြောင့်ရီလေးဟာကိုယ်ဝေးပြတ်ကျခြင်းကိုနှစ်ကြိမ်တိုင်တိုင်ကြုံခဲ့ရကသူမရဲ့အိမ်မက်ကိုလက်လျှော့လိုက်ရလူနီပါဖြစ်ခဲ့ရပါတယ်။ ကျမမှာကိုဝင်ရှိတယ်လို့ပထမဆုံးကြားလိုက်ရတော့ရှော့ကျသွားတယ်။အချိန်များကြီးကြာအောင်မရခဲ့တာနဲ့ကိုဝင်လည်းပြတ်ကျခဲ့ဘူးတော့ကျမသွားစစ်ကြည့်တော့တကယ်လဲကိုဝင်ရနေတာကိုမြင်ခဲ့ရတယ်။ဒါကမျက်လှည့်လိုပါပဲ။ကိုဝင်မဆောင်နိုင်တာတွေကြုံဘူးတော့ကျမမလုံနိုင်ပါနဲ့။တခုခုမှာရင်သွားမှာကိုကြောက်နေမိပါတယ်လို့ရီလေးကဖြေကြားခဲ့ပါတယ်။ အဲ့ဒီနောက်ပိုင်းပေါ့ပေါ့ပါပါလှုပ်ရှားရတဲ့လေ့ကျင့်ခန်းနဲ့အစားအသောက်ပုံစံအသင့်နဲ့သူမရဲ့ကိုယ်အလေးချိန်၃ပုံ၃ပုံနီးပါး၁၉စတုန်း၂၃၈ပေါင်ကိုရှော့ချနိုင်ခဲ့ပြီး၃၃စတုန်း၄၆၂ပေါင်သာကျန်ရစ်တော့တယ်လို့သိရပါတယ်။ ကိုဝင်းဆောင်စင်ကာလအတွင်းမှာလည်းနောက်ထပ်ဆနစ်စတုန်ကိုရှော့ချပြီးအခြားလေးစတုန်လည်းရော့ကျသွားပြီးတဲ့နောက်ကလေးငယ်မီရှယ်လေးကိုကြိုးဆိုခဲ့ကသူမတို့မိသားစုလေးကပြေဆုံးခဲ့ပါတယ်။အခုတော့ကျမဘဝရဲ့အတိတ်အချိန်ကိုပြန်ကြည့်တဲ့အခါကျမရင်းနဲ့မညီညွတ်တဲ့အစားအသောက်တွေစားခဲ့မိတာကိုနောင်တတော့မရပါဘူး။အဲ့ဒီအရာတာကလည်းအရန်ကောင်းခဲ့တာကိုဒါပေမဲ့ဒါတွေကကျမကိုဘယ်လိုလုပ်ခဲ့တ
jama tu ma le ko thain thain sao sao pe chin ma de lo shin pya khe ba de Kalei tiyang mikin phit twa khe de rile ha tu ma ye ko le chain shwa cha chin yue chat a ni ne ma ja khe ma so yin 28 stone da ma ma ho 19 stone law shwa cha bu shi de lo ti ya ba de